ပရိသတ်များကိုနောက်ဆုံးရနိုင်ငံတကာအားကစားသတင်းစာတစ်ခုကိုတင်ဆက်ပေးချင်ပါတယ်။ဒါကတော့ဒီနောက်ဆုံး၅နှစ်ကျွဲ့မှာငွေအများဆုံးအသုံးပြုခဲ့တဲ့ Premier League ဒါပြိုင်ပွဲနဲ့ပတ်သက်တဲ့အကြောင်းအရာပါ။ဒီနှစ်ဇန်နဝါရီအပြောင်းအလဲကာလကတော့ဒါနာမည်ကြီးအပြောင်းအလဲတွေထွက်ပေါ်ခဲ့ခြင်းမရှိပေမဲ့လည်းဒီ Premier League ပြိုင်ပွဲကတော့နောက်ဆုံး၅နှစ်ဒီ900ရာသီအကျွဲ့မှာငွေအများဆုံးအသုံးပြုတဲ့အပြောင်းအလဲတစ်ခုဖြစ်ခဲ့အောင်တွေ့ရပါတယ်။ဒီနှစ်ဇန်နဝါရီအပြောင်းအလဲကာလကတော့ဒီထိပ်ပိုင်းအသင်းတွေရဲ့ဒါလှုပ်ရှားမှုကတော့အနည်းပါးခဲ့ပြီးတော့တန်ဆင်းဆုံးသွားတာအနည်းရှိဒီအသင်းတွေအနေနဲ့ပေါ့နော်ရုံးကန်နေရတဲ့အသင်းတွေဒီအသင်းတွေကပဲအပြောင်းရွှေ့တွေကိုအများဆုံးဒါပြုလုပ်ခဲ့အောင်တွေ့ရတယ်။ဒါအပြင်ဒီအပြောင်းရွှေ့နောက်ဆုံးရမှာဆိုလို့ရှိရင်လည်းအမှတ်ပေးစရာရဲ့အဆင့်၈အတွင်းမှာရှိနေတဲ့အသင်းတွေအနေနဲ့ကလည်းဒါကစားသမားခေါ်ယူခဲ့ခြင်းမရှိအောင်တွေ့ရပါတယ်။ပြီးတော့ဒီနှစ် Premier League Club တွေထဲမှာဆိုလို့ရှိရင်တော့ Westport အသင်းကတော့ပေါင် 30 နဲ့၄သန်းထိအသုံးပြုခဲ့ပြီးတော့ငွေအများဆုံးအသုံးပြုခဲ့တဲ့အသင်းဖြစ်လေရည်တည်နေအောင်တွေ့ရပါတယ်။ပြီးတော့အခုလက်ရှိဇန်နဝါရီအပြောင်းရွှေ့ကာလမှာဆိုလို့ရှိရင်တော့အမှတ်ပေးစရာရဲ့အောက်ဆုံး6သင်းကတော့ပေါင်တန်း90ထိအသုံးပြုခဲ့ပြီးတော့ပြီးခဲ့တဲ့နှစ်ကဆိုလို့ရှိရင်တော့အောက်ဆုံး6သင်းအသုံးပြုခဲ့တဲ့ဒီတန်ကျင်းနေနေကတော့ပေါင်တန်း20သာရှိအောင်တွေ့ရတယ်ပြီးတော့ဒီအခု Premier League ဆိုလို့ရှိရင်လည်းအခုလက်ရှိဒီဇန်နဝါရီပြောင်းရွှေ့မှာဆိုလို့ရှိရင်တော့ပေါင်185သန်းထိအသုံးပြုထားပြီးတော့2010-2017ဘောလုံးရာသီကပေါင်225သန်းဒါအသုံးပြုခဲ့တာရဲ့နောက်ဆုံးမှာဆိုရင်တော့ဒါအများဆုံးအသုံးပြုခဲ့တဲ့ခုနှစ်လည်းဖြစ်ပါတယ်ဒါကြောင့်ဒီနေ့ရာသီမှာဆိုလို့ရှိရင်ရာသီအစကဒါပြောမှဆိုရင်ငွေရာသီအပြောင်းအလဲကာလမှာပေါ့နော်အသုံးပြုခဲ့တဲ့ဒီတန်ကျင်းနေနေကတော့ပေါင်တန်း180အသုံးပြုခဲ့ပြီးတော့ဇန်နဝါရီအပြောင်းအလဲကာလမှာတော့ဒါပေါင်တန်း180အသုံးပြုခဲ့တဲ့အတွက်အပြောင်းအလဲကာလနှစ်ခုပေါင်းကိုပြန်ကြည့်မယ်ဆိုရင်တော့ပေါင်တန်းကတော့1ဘီလီယံကျော်အခုလို့ဒါအသုံးပြုခဲ့တာကိုတွေ့ရတယ်ဒီလိုအပြောင်းအလဲကာလမှာအသုံးပြုခဲ့တဲ့အသုံးစရိတ်1ဘီလီယံကျော်ကလည်းဒီပရီးမီးယားလိဂ်သမိုင်းတခြားမှာပေါ့နော်အသုံးပြုခဲ့တဲ့အပြောင်းအလဲခြေစိတ်မှာတော့အမြင့်မားဆုံးနှစ်တစ်နှစ်ဖြစ်ရည်တည်ခဲ့လို့သိရပါတယ်ဒါအရပရိသတ်များတင်ဆက်ပေးကြရဆိုလို့ရှိရင်တော့နောက်ဆုံး၅နှစ်အတွင်းမှာငွေကြေးအများဆုံးအသုံးပြုခဲ့တဲ့ Premier League ပြိုင်ပွဲဆွဲသင်းကြရကိုအခုလိုပဲတင်ဆက်ပေးကြရပဲဖြစ်ပါရှင်